အားလုံးပဲမင်္ဂလာပါရှင်ဒေါက်တာမြဟုံးပေးချာနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်မက Nursing Education မဟုတ်ပေမဲ့လုပ်ငန်းခွင်မှာပေါ့နော်အထူးသဖြင့် Foreign Country တွေမှာအလုပ်လုပ်ရတဲ့အခါလုပ်ငန်းခွင်မှာလိုက်လျောညှိနှိုင်းဖြစ်အောင်ဘယ်လို adapt လုပ်ရမလဲဘယ်လို compromise လုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်မရဲ့ experience ပေါ့အခြေခံပြီးတော့ tips လေးတွေ share လုပ်ပေးချင်ပါတယ်ရှင်ပထမဆုံးအနေနဲ့အကြံပေးချင်တာက stay low profile ပေါ့နော်ကိုကကိုကိုနှိမ့်ချဆက်ဆံလိုက်လို့တကယ်ကြီးမနှိမ့်ချသွားပါဘူးအာဒီမှာကလူမျိုးပေါင်းစုံဘာသာပေါင်းစုံယဉ်ကျေးမှုပေါင်းစုံကလူတွေနဲ့ပြောဆိုပေါင်းတင်ဆက်ဆံရတဲ့ခါကျတော့ကိုယ်နိုင်ငံမှာကိုယ်လူမျိုးတွေနဲ့အလုပ်လုပ်ရတာအလောက်မလွယ်ဘူးပေါ့နော်အာတခါတလေ miss understanding တွေရှိရယ် miss communication တွေရှိရယ်အဲ့ဒီတော့ကိုကကိုကိုကိုနှိမ့်ချဆက်ဆံလိုက်ခြင်းအပြင် it is quite safe for you too ကိုယ်တက်လဲ any again ਨੇ ပြီးတော့လို့ပြောမယ်ကိုက nice ဖြစ်လို့ရှိရင်ဒီမှာအဆင်ပြေပါပဲလို့လည်းမထင်စေချင်ဘူးဘာဖြစ်လို့လဲဆိုတော့ you can't be nice to everyone လीเนาะလူတိုင်းကိုကိုကဘယ်ကောင်းနေနိုင်မလဲကိုကောင်းခြင်းတဲ့သူပေါ်ပဲကောင်းနိုင်မယ်ကောင်းလို့ရတဲ့သူပဲကောင်းနိုင်မယ်ပေါ့เนาะအဲ့ဒီတော့ကိုကဘယ်လိုပြောမလဲlow profile နဲ့နေလိုက်ခြင်းအပြင်ဒီဘယ်လိုပြောမလဲ multi cultural ဒီ environment တစ်ခုမှာပေါ့เนาะလိုက်လျောညှိနှိုင်းဖြစ်ဖို့အတွက်ပိုပြီး chance များတယ်ကိုအတွက်ပိုပြီး safe ဖြစ်တယ်အဲ့ဒါကြောင့်မလို့ပထမဆုံး tips အနေနဲ့ low profile နဲ့နေပါလို့အကြံပေးချင်ပါတယ်ဒုတိယ tips အနေနဲ့ကတော့ compromise လုပ်ပါပေါ့เนาะ compromise လုပ်ပါဆိုတာက be positive and respectful ကိုပြောချင်တာပါကိုကဘယ်လိုပြောမလဲအလုံးမှာပေါ့เนาะဒီက foreign countries တွေမှာမဟုတ်ပါဘူးဒီကိုနိုင်ငံမှာအလုံးလုံးလဲ negativity တွေကအချို့လူတွေမှာရှိကိုရှိရယ်အဒီမှာဆိုလဲရှိရယ်ဥမာပေါ့နော်လူမျိုးပေါင်းစုံဘာသာပေါင်းစုံနဲ့အလုပ်လုပ်ရတဲ့အခါတူရစုလို့ရှိရင်ဥမာပြောရမယ်အခြားတယောက်ရဲ့အတင်းကိုပြောတာပြီးကိုကပြန်ကြားလို့ရှိရင်ဒေါသတွေထွက်ရတာအဲ့လိုမျိုးတွေလည်းရှိရယ်ပေါ့နော်ဒါပေမဲ့ပြောပြောမယ်ဥပိ္ပခာပြုတင်တဲ့ဟာကိုဥပိ္ပခာပြုပေါ့နော်ဒါပေမဲ့positive attitude ရှိဖို့လိုပါတယ်အပြုသဘောဆောင်ဖို့လိုပါတယ်ပြီးတော့ကိုက be respectful to your colleagues ကိုယ့်ရဲ့ colleagues တွေကို respect နဲ့ဆက်ဆံပါအဲ့လိုတွေမဟုတ်ဘူးကိုယ့်ကိုယ်လည်း respect နဲ့ဆက်ဆံအောင်ဆက်ဆံကြအောင်ကိုက try လုပ်ပါကျွန်တော်ဆိုလို့ရှိရင်ဥမာကိုယ့်အတင်းပဲပြောပြောကိုယ့်မကောင်းကြောင်းပဲပြောပြောပြန်ကြားရတာဖြစ်ဖြစ်ဘယ်လိုပြောမလဲတော်တော်များများကို neglect လုပ်လိုက်တယ်ဥပိ္ပခာပြုလိုက်တယ် okay သူပါသူတို့ဘာပြောပြောဒါပေမဲ့ကိုယ်ကို respect မရှိဘူးလို့ခံစားရတယ်ဆိုလို့ရှိရင်တော့ကျွန်မလုံးဝတိမခံပါဘူး။လုံးဝတိမခံပါဘူး။အဲ့လိုပဲဘယ်လိုပြောမလဲ။ဒီမှာကကွာဒီမိမမင်းဘာလုပ်ပဲလုပ်လို့ okay help ပါပဲလုပ်လို့nurse ပဲဖြစ်နေနေဆရာဝန်ပဲဖြစ်နေနေ company ပိုင်ရှင်ပဲဖြစ်နေနေဘာပဲဖြစ်ဖြစ်ဘလို့အလုပ်ပဲလုပ်လို့သူလုပ်တဲ့အလုပ်ပေါ်မှာ respect ရှိရယ်။ဥမာကျွန်မတို့စီမှာတန်ရှင်းရေးဝန်ထမ်းရှိရယ်။ဒါပေမဲ့တန်ရှင်းရေးဝန်ထမ်းကလည်းတန်ရှင်းရေးဝန်ထမ်းအလျောက်ကျမတို့ respect နဲ့ဆက်ဆံရတာပဲအဲ့တော့ကိုကဘာဝန်ထမ်းဖြစ်နေလို့ကိုကနှိမ့်ကြတဲ့အလုပ်လုပ်ရလို့ဒါမှမဟုတ်ကိုကယာတို့အမြင့်လုပ်ရလို့အဲ့လိုစားတတ်ဖြစ်ပေါ့နော်ကိုကိုတိမ်ငယ်စရာလည်းမလိုသလိုမာနတက်စရာလည်းမလိုဘူးလုပ်ငန်းခွင်မှာတော့ negativity တွေကတော့ရှိမှာပဲတတ်နိုင်သလားကိုကအပြုသဘောဆောင်အောင်ကြိုးစားပါ be positive ပေါ့နော်လူတိုင်းကိုလည်း respect နဲ့ဆက်ဆံပါအဲ့လိုပဲကိုယ်ကိုလည်း respect နဲ့ဆက်ဆံအောင် create လုပ်ပါကိုယ်ကိုမလေးမစားစော်ကားတယ်လို့ယူဆတဲ့အပြုအမူတိုင်းကိုတော့ respond လုပ်ပါအကုန်လုံးကို respond လုပ်စရာမလိုဘူးဒါပေမဲ့ respect မရှိဘူးလို့ခံစားရတယ်ကိုယ်အလုပ်နဲ့ပတ်သက်ပြီးကိုယ် profession နဲ့ပတ်သက်ပြီး respect မရှိဘူးလို့ခံစားရတဲ့အပြုအမူမျိုးရှိလာလို့ရှိရင်တော့ဒါ respond လုပ်တင်ပါတယ်ပြီးတော့ဒီမှာနောက်တစ်ခုကျွန်မပြောချင်တာက love what you do or do what you love မင်းလုပ်နေတဲ့အလုပ်ကိုချစ်အောင်ကြိုးစားဒါမှမဟုတ်လို့ရှိရင်မင်းချစ်မြတ်နေတဲ့အလုပ်ကိုမင်းလုပ်ကျွန်မအဲ့ဒီအတိုင်းပဲကိုယ့်ကိုယ်ကိုအမြဲဆုံးပါတယ်ကိုလုပ်နေတဲ့အလုပ်ကိုကိုချစ်ရမယ်ဒါမှလည်းအဲ့ဒီလုပ်ငန်းခွင်မှာပြောမှာမဟုတ်လို့ရှိရင်မင်းလုပ်ချင်တဲ့အလုပ်ကိုပဲလုပ်ဟိုပါဘာအတွက်ကြောင့်မှမင်းမလုပ်ချင်တာကြီးကိုကြိတ်မိတ်အောင်အီးပြီးမလုပ်နေနဲ့မင်းပြောမှာမဟုတ်everyone deserve to be happy လေနော်လူဘဝတူတူလေးမှာကိုမကြိုက်တဲ့အလုပ်ကိုပဲအကြောင်းတစ်ခုခုကြောင့်အောက်ဤတီးခံပြီးနေ့တိုင်းကြီးလုပ်နေရမယ်ဆိုလို့ရှိရင်ဘယ်သူကပြောနိုင်ပါလဲနော်အဲ့ဒီတော့တကယ်လို့ကိုက
ว่าอะไรเจ้าอย่างเงี้ยมันเพี้ยนมันเองอ่ะที่เราโกลงมาเพื่อทำไมสูบเพื่อลาแกเองเลยโกลงแต่เราโกเช่าอ๋อจูดาบ้ามาเพื่อทุกท่าวจะมาที่มาสตรีทสูบเบียร์เลยสูบให้แกว่ากันที่อ่ะไม่ใช่ยังยี่จีบ้าเลยที่มาจะมาเทรนนี่เป็นเด็กจะมาเป็นเด็กอยู่สามเดือนสูบเช่นเลยจะมาบาสเกตที่เอจูเกชันที่มาไม่ติดเงี้ยจะมาไม่ใช่กูเองเทรนลูกบ้าเลยมาเพื่อทุกท่าวจะให้แกว่ากันที่จะมาอยู่ในที่อ่ะอันเป็นที่ยังยืดจีบไปกูเห็นสาเหตุยังยืดจีบไปอาจารย์บอกว่าไม่สักกูไปอันนี้ก็เทรนมาเลยกูมาอ่ะพี่พร้อมเลยสูงสิงกูว่าเฮลเกอร์วอร์กัสอันนี้เนี่ยลุลุ่ยได้ข่าวมาอันนี้ส่งหูตั้งชื่อเยาวนังอาสาลูกหูอันนี้ส่งโปรเฟสซาร์ที่เชียงวุ้นนี่ที่ถ้าอาจารย์รู้ได้ยาวเย่จะมาเย่อาจารย์กูก็สอบชาวบีนี่ยาบลูพร้อมเลยสิ่งที่น่าท้าบีลูบีนี่ยากูกูกูว่าเนาะถ้ากูบลูพร้อมเลยกูอยู่จะปวดรูเลยเพราะจะมาเชลล์บีเชน่าก็มาจะมากูไรหมอเนาะจะมากูไรเสียงวันเดียวพี่เด็กถ้าเป็นเมย์ที่มาจะมาลุลุว่าเลยค่ะมาจะขาดเลยนายเจนไปนี่ลุว่าอาชีพไฮเจนไปนี่ลุว่าอาชีพถ้าเมย์จะมาอะไรกูจะเข้ามาเต็งเลยลูกมาแข่งสาวกูเนาะมาพี่ลุงเลยรอจะมาแข่งอยู่จะก็จะมาดีเช้าลุเดียวอ่ะด้วยจะมาอีสาวชาวมุกอ่ะกางส่งไปไหมตัวปูเก้าเนี่ยจะมาอีสาวชาวมุกยากตัวไหมปูเก้าเนี่ยที่รู้ยอมไหม healthy พี่เด็กเพราะว่ากูยากตัวไหมสรุปสิได้จะมาจัดการสิ่งดีไอ้รถจะมาอันนี้เนี่ยบอกเนาะกูไม่สักกูอ่ะรู้ท่าทางจริงอ่ะพี่รู้ยอมเลยกูจะเลยสิ่งดีเช้าถูกเลยสิ่งดีแล้วน้องแท้จะมาอู้มาจะคุยเรื่องอะไรละกูกูได้ทั้งหมดเลยกูมีบาสินอยู่ตาจริงปูไฟย้อนมาจะคุยพี่ลาบีจะมาอีช่วยลาบีสรุปสิกูก็อาคาจิงวิจารณ์ไหนจารณ์ไหนแต่ละอัตุคุเสียวุ่นที่ดีเนี่ยนางงามชาติตัววิเวียบยับเช่นไหนเนี่ยทำไมไม่กูกูว่าหมดเนาะกูเย่ดีวิญญาณวิสาดีมามาจารณ์ไหนเนาะเนี่ยขามากูกูนี่ได้หมดเนาะอุมาทำไมซ่าไม่ยิ่งชูไม่อวุ่นเลยไม่ซาตันเพียอันนู้นนี่อะไรมาบ่เนาะกูยิ่งรู้ได้ขามากูกูอะไรกูยิ่งบูดไว้แก่บาดยาวขอเลยขามาภาษาเปล่าปงเบบีแกเก็บบากาสีดนาปามะสเกลเลชิมะตะเกลเลตุมาโกเจนสาเซชิมาเวกูอะก้าวเนแกเก็บบาที่เราอยากเลยนี่ภาษาเปล่าเบบีแกเก็บบากาโกเจนสาเซชิเยดูมาหอบูบลูยามะโกเยเซมิโอตาจินโกเยมีบาลูมิโอสัสสันปิดาเดดูมาหอบูตูอโลยากาตูลงนี่ยาสโลชินโกเยเมกเวมาตูอบิวส์ลงมาเวมิสทรีลงมาเวไอ้จ๊อแกเก็บไปเรียนรู้อะไรยังหัวใจจีบไปรู้ยังไม่เลยมาพี่เราเลยสักว่าเออซีกูเลยสุดละก็มาซีของซีกันมาตอนพี่เราอยู่ทุกคนเนี่ยซีกูเลยสุดละมีที่เราก็พี่เจ๊โอเคที่ซีตัวมาไหมที่ซีทัวร์มาไหมพวกเราจะจ่ายตัวมาไหมสรุปพี่อะไรเว็บเปล่าเลยจ้ะทำไมไม่เอ็มาแกเก็บไปก็ที่ซีผมมันต้องโอ้รู้ยังไม่เลยมาต้องคุ้มสุดเลยต้องเชียร์ที่ซีขนาดกูเองมาเว้นอ่ะพี่เรารู้ยังไม่เลยกว่าไอ้ยังเป็นเช่นที่อะไรอันเป็นที่เอเยนเชียร์อาจจะไม่รู้รู้ยังไงกูว่าที่แกเป็นอารมณ์ดีลงนี่อารมณ์สูงอยู่เลยรู้ยังไงช้าดีเอ็มยังมาเลยแกเป็นแบบสิ่งที่นิจจ่าเลยรู้ลูกอ่ะรู้ยังไงที่จะได้จงเป็นลงนี่อะไรไปกว่าสูงอยู่มันยังสิ่งเดียวลูกที่จะได้จงรู้มีหน้ามา professional จะลูกจะเยี่ยมละบ่เนาะอารมณ์อยู่ถ้าจะมาจะไม่รีดิชูมาบ่เนาะไอ้ลูกตีเงี้ยหูรีชีลูกบ่เนาะงาบ่ได้ยามีเยอะช้าในมาลุยลูกว่าตัวนี้ไอ้บลูมิ่งเนี่ยโน่ถ้ากูโปรเฟชชั่นเนี่ยกูเล่าดาวเรามาตัวเล่าไหนลูกล่ะไอ้ลูกมีบ่เนาะบลูยามเนี่ยไอ้ยังนี่เราเพี้ยเสียเลยไม่รู้ตัวลูกตีเงี้ยเสียเลยไม่รู้อาจารย์ไม่รู้ที่เล่ากูอาจารย์โปรเฟชชั่นเนี่ยมีว่านี่วิโยอาจารย์เจ้าบ่เนาะย้อนหลังจากได้ดูดีใช่ไหมอันนี้ด้วยอะไรอาจารย์ไม่รู้ไม่ใช่มันยาวหลายสิ่งลูกเชียงเลยกูยังไม่สักกูเชียงมาขยูจะกูเชียงมากูรู้แต่เออลูกกูเชื่อป่ะทำอะไรกูเลยนี่ไรเจ้านายเนี่ยกูต้องวางใจอะไรเลยเส้นทีเลยอาจารย์รู้จังว่าที่ยาลีกูเชื่อลูกไปจังไหมน่าจะคุยเรื่องนั้นก็ fit to the environment เนาะ environment ได้ fit ที่กูรีก็ชีวะเราจังว่าชีวิตเราไม่เบื่อหรอกทีนี้มาจังว่าเบื่อจังนั้นก็กูยัง working environment กูยัง organization เนี่ยกู fit ที่กูรู้เลยกูว่าที่ organization ที่ environment เดียวกันเลยค่ะกูเนี่ยเซ็นมาพิจารณาสูตรสิกูก็ environment ของเชิงกับรูมียาวสูตรสิกูก็กู change เลยว่าแบบนี้ถ้ามูลสิไอ้ที่ environment กูทัดลามายาแบบนี้อาจารย์มูลถ้าว่าจะมาเชื่อมาเจอหรือเปล่าเจอที่ไหนตัวว่ากูยังนี่เนี่ยมาที่เชียงนี้
sinh đi học này mà không lo chuyện cô qua environment ta khu lồng gì ở trên này này đi thả mà không để thả authority mà xí để thả cô qua ở đi environment mà change lo bù lùi vào đấy tập lo bù lùi vào đấy xóa đi bao giờ nào hả bây giờ thu tập chế bảo nó thì foreign country đi mà giao này đi về cô à chẳng ta khu bây giờ nào bảo nó cô occupy phía ông này bảo nó occupy phía ông này xóa cả ai ở trên xí lo chuyện cô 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 develop phía ông này improve phía ông này thằng nào อ่าได้เฉยๆชื่ออย่างเงี้ยจ้ะเราอ่ะเอาอตรีบ้างဆိုဝင်တက်တယ်ဥမာအင်္ဂုတတိယမယ်ဟုံးစစ်ဖြစ်မယ်အာဘယ်ပြောမလဲအာခရီးကြရင်အတွင်းတွင်းရတယ် ဟိုကမှာတခါမှဂျင်းကစားဖို့စိတ်ကူးမရှိခဲ့ပါဘူးဒါပေမဲ့အခုကျွန်မအဲပြောပြောမယ်အားကစားအနေငယ်လုပ်ဖြစ်တယ်ပေါ့နော်အားရဲ့အချိန်လေးတွေမှာအဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့အချိန်လေးကိုအရန်အားလက်နေအောင်မထားဘဲနဲ့ ကျွန်မဆိုလို့ရှိရင်ကျွန်မပြောတော့ကျွန်မဆရာဝန်ဖြစ်ပေမဲ့ဒီမှာအာခေဂီဗင်းနေလုပ်နေရလေနတ်စင်းနေလုပ်နေရလေကျွန်မပြောတယ်ဘာဆိုတော့ကျွန်မရဲ့ခံယူချက်ကလူတယောက်ရဲ့ကျန်းမာရေးအတွက်ဆက်ဆံမှုပေးနေရတဲ့ကျွန်မအဆင်ပြေတယ်။ဟိုအရင်တော့ကလေကျွန်မ ဒီသူတို့နေတဲ့နေရာကိုရောက်ဖို့အတွက်တောင်ဆက်တဲ့တောင်လောက်ကျော်ပြီးတော့ခြေချင်းရှောက်ရတဲ့အခင်းကြီးရှိခဲ့တယ်။အဲရဝိုင်းအမှတ်တရရေပေါ့နော်။အာပြီးလို့ရှိရင်ခက်ခဲခဲခဲစီးသွားကူရနေရာလေးရှိခဲ့တယ်။အာဘယ်ပြောမလဲ။ခါကျရင်ပါရာစီတမောတောင်ဘာမှမသိခဲ့ပေါ့နော်။ဒါကျွန်တော်တို့နိုင်ငံမှာပေါ့နော်။အဲအဲ့လိုနေရာမျိုးမှာလေကျွန်မကျွန်မရေးပညာပေးပြီးပြောပြခဲ့ရတဲ့မျိုးတွေရှိရေပေါ
ဒီကိုရောက်ပြီးသားတွေလုပ်နေရတဲ့အတွက်လည်းကျမဝမ်းသာတယ်ဘာလို့လဲဆိုတော့တစ်ချိန်ချင်းကုမီသားကသူတို့လိုဒီကအဖိုးဖွားရလိုနေရာရောက်လာခဲ့ရယ်ကိုတိသွားပြီကိုလုတ်တက်သွားပြီဒီနေရာကမရောက်ခင်ကျမဒီအရာကိုဘယ်တော့မှလမ်းလို့ပြမှာမဟုတ်ဘူးအဲ့တော့ကျမဘယ်လိုကြောင့်လဲအဲ့ဒီ mindset ရှိနေလို့ကျမအတွက်အဆင်ပြေပေါ့နော်အဲ့တော့ဒီ health care sector ကိုရောက်လာတဲ့သူတွေကိုလည်း positive mindset လေးရှိစေချင်တယ်ပြီးတော့ကျမကဒီမှာ caregiving တွေ nursing တွေလုပ်ရဲဆိုပြန်ပေါ့နော်အခြားသူတွေလိုအဲကျမဟိုပြင်ပြင်ပန်းလုပ်ရတာမျိုးမဟုတ်ပါဘူးအဲ့ဒီအတွက်လည်းကျမမှာအရန်ကောင်းတဲ့လုပ်ဖို့အကိုင်းဘက်တွေရှိရဲကျမရဲ့ manager အစ boss ကအစကိုရဲ့ဒီ college ကြီးကအစကျမအပေါ်အရန်ကောင်းရတဲ့အတွက်လည်းဒီနေရာနေပြီးတော့ကျေးဇူးတင်ချင်ပါတယ်။ဘာလို့လဲကျမရဲ့ page မှာလည်းကျမရဲ့ college တွေအများကြီး follow လုပ်ထားတာရှိတဲ့အတွက်ဒီနေရာနေအားလုံးကိုကျေးဇူးတင်နေဆိုတဲ့အကြောင်းကိုပြောချင်တယ်။ပြီးတော့အခြားသူတွေအားလုံးလည်းဒီကိုက working environment အစ်စ်ကိုရောက်လာတဲ့အခါမှာပေါ့နော်ဘယ်လိုပြောမလဲကိုကိုကိုပေါ့နော်ကိုကိုကိုချစ်ပါကိုကို respect ရှိပါကိုပြောမယ့် positive environment တစ်ခုရအောင်ဖန်တီးပါလို့ပြောချင်ပါတယ်အဆုံးထိကြည့်ပေးကြရပြီကျေးဇူးအများကြီးတင်ပါတယ်ရှင်ကျွန်မနောက်လည်းအလင်းတင်တယ်လို့ဒီ Singapore nursing home တွေနဲ့ပတ်သက်ပြီးတော့ video လေးတွေပြီးတော့ career နဲ့ပတ်သက်တဲ့ video လေးတွေလည်းလုပ်နိုင်အောင်ကြိုးစားပါမယ်ဆောက်ပြီးတော့ကြည့်ကြပါဦးလို့လည်းပြောချင်ပါတယ်။ sentiment ဆိုလို့ရှိရင်လည်း page လေးကို like and share လေးလုပ်ပေးပါအောင်เนาะ။ကျွန်တော်မေးထားတဲ့မေးခွန်းတွေကိုလည်းဟိုဟာတစ်ခုချင်းစီပြန်ပြီးတော့တေချာလေးဖြေပေးပါမယ်เนาะ။အချိန်အားရင်အားတလို့ပေါ့။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။